ပင်္ဂလာပင်လယ်အော်မှာဖြစ်ပေါ်နေတဲ့အာကုန်းတဲ့ဖုန်တိုင်းငယ်ရဲ့အရှင်ကြောင့်ဒီနေ့ညမှာဩဂုတ်လ3ရက်နေ့တွင်မြဝကျွန်းပေါ်ရခိုင်ကဲနယ်တစ်လျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာမကြာခဏမိုးသက်လေပြင်းကျရောက်ပြီးလှိုင်းကြီးရမှာလှိုင်းလွန်ကြီးမယ်လို့မိုးစလကသတိပေးချက်ထုတ်ပြန်ထားပါတယ်။မိုးသက်လေပြင်းကျစဉ်ရေပြင်းပြင်းဟာတနအီကို45မိုင်မှမိုင်50အထိတက်ခံနိုင်ပါတယ်။မော်ဒမောက်ကိုမွန်တနင်းသာရီကျွန်းနဲ့တခြားနဲ့ကဲလို့ပင်တဲ့ပြင်းတော့မှရန်ဖန်ခါမိုးသက်လေပြင်းကြပြီးလှိုင်းကြည့်နိုင်ပါလေမိုးသက်လေပြင်းကြစဉ်ရေပြင်းပြင်းနေဟာတနအီကိုမိုင်40အထိတက်ခတ်နိုင်ပါလေလှိုင်းမြင်ဟာမြဝကျွန်းမှာရခိုင်ကဲနဲ့တခြားနဲ့ကဲလို့ပင်တဲ့ပြင်းတော့မှ12ပေမှာ15ပေကနေမော်ဒမောက်ကိုမွန်တနင်းသာရီကျွန်းနဲ့တခြားနဲ့ကဲလို့ပင်တဲ့ပြင်းတော့မှ9ပေမှာ17ပေခန့်ရှိရှိနိုင်ပါလေယနေ့ညမှာဩဂုတ်လ3ရက်နေ့တွင်တပြည်လုံးမှာနေရာဆိတ်ဆိတ်မှနေရာအနှံ့ပြားမိုးထစ်ချုံရွာနိုင်ပြီရခိုင်ပြည်နယ်၊ကရင်ပြည်နယ်၊မွန်ပြည်နယ်တို့မှာဒေသလိုက်နဲ့စကိုင်းတိုင်းထပ်ပိုင်းမန္တလေး၊မကွေး၊ပဲခူး၊ရန်ကုန်အေရော်ဒီနဲ့ကချင်ပြည်နယ်တို့မှာနေရာကွက်မိုးကြီးနိုင်ပါတယ်လို့သိရပါတယ်။အာကောင်းနဲ့မုံတိုင်းငယ်ရဲ့အချိန်နဲ့မုတ်တုံလေးအားလုံးကောင်းနေလို့လေပြင်းတိုက်မိုးကြီးရုတ်တရက်ရေကြီးခြင်းနဲ့အတူမြေပြိုခြင်းတွေဖြစ်နိုင်တယ်လို့ဆိုပါတယ်။ကုန်းမြင့်ဒေသအမိနေထိုင်သူတွေအနေနဲ့မြေပြိုမှုအန္တရာယ်ကို၎င်းမြမကောင်းလန်းလျှောက်နဲ့မြင့်ငယ်ချောင်းရဲ့များနေနေထိုင်ကြသူတွေအနေနဲ့ရည်ကြီးရေရှမ်းမှုတွေဖြစ်ပေါ်နိုင်လို့ကြိုတင်သတိပြုနေထိုင်ကြဖို့နဲ့ပြည်တွင်းလေကြောင်းပြန်နေရင်လည်းမြမကဲုံနဲ့တခြားနဲ့ကံလုံးပင်နဲ့ပြင်ရှိကန်နီကံဝေငါးဖန့်ရည်ရင်များတင်မောရများအနေနဲ့ကြိုတင်သတိပြုနိုင်ဖို့အသိပေးနှိုးဆော်အပ်ပါတယ်လို့မိုးစလကထုတ်ပြန်ထားတာဖြစ်ပါတယ်။နောက်24နာရီတွင်ခံမှန်းချက်အရအဆိုပါအားကောင်းသောမုံတိုင်းငယ်ဟာအနောက်အနောက်မြောက်ဘက်ကိုရွေရှားမှာဖြစ်ပြီးအိန္ဒိယနိုင်ငံအနောက်မင်္ဂလာပင်လယ်မှာရောက်ရှိနိုင်တယ်လို့ခန့်မှန်းထားကြောင်းမိုးစလထုတ်ပြန်ချက်အရသိရပါတယ်။ဒါအပြင်လက်ရှိချိန်မှာလည်းတန်တွဲချောင်းဟာဆိုးရင်ရေပတ်မှာတည်ရှိနေပြီလို့သိရပါတယ်။တန်တွဲချောင်းရင်ဟာတန်တွဲမြို့မှာ၎င်းမြို့ရဲ့ဆိုးရင်ရေပတ်ထက်တစ်လက်မခန့်ကျော်လွန်နေပါတယ်။ဒီမြစ်ဟာနောက်တစ်ရက်တွင်လေးပေခန့်မြင့်တက်လာနိုင်ပြီးမြို့ရဲ့ဆိုးရင်ရေပတ်အထက်မှာဆက်လက်တည်ရှိနိုင်တယ်လို့ဆိုပါတယ်။မိုးလင်းဝတ်သားနဲ့ဇလားပေတာညွှန်ကြားမှုဦးစီးဌာနကမြစ်ရေအခြေအနေနဲ့ပတ်သက်ပြီးတော့ AOD မြစ်ကြီးဟာမြစ်ကြီးနားဗမော်နဲ့ရွှေကူမှာနှစ်ပေမှလေးပေခန့်ကတားတပိတ်ချင်းမန္တလေးစကိုင်းမြင်းမှုပခုတ်ကူညောင်ဦးနဲ့၆မြို့တို့မှာပေဝက်မှတွေခွက်ကန့်ထိလက်ရှိရေမတ်ထက်မြင့်တက်လာနိုင်ပြီးမင်းဘူးမကွေးအောင်လံပြည်စိတ်သာဟင်္သာရဲဇလုံးမှာတပိမနှစ်ပေခန့်ထိကြာဆင်းလာနိုင်လဲဆိုပါတယ်ချင်းမြေကလည်းခန်းဒီဟုံးမလင်းဖောင်းမြေမော်လိုက်မှာ၃ပေမှ၅ပေခန့်ကလေးဝမင်းကင်းကန်ဒီမုံရမှာတပေမှ၂ပေခန့်လက်ရှိရေမတ်ထံမြင့်နေပါတယ်မြစ်သားမြေဟာကလေးမှာတပေခန့်ဒုထောက်ဒီမြေဟာတီပေါ်ရွှေဆောင်ရံနဲ့မြင့်ငယ်မှာတပေမှ၃ပေခန့်စစ်တောင်းမြေဟာတောင်ငူနဲ့မရောက်မှာတပေမှ၂ပေခန့်ရွှေကျင်မြေဟာရွှေကျင်မြို့မှာတပေခန့်ပဲခူးမြေဟာဇောင်းတူနဲ့ပဲခူးမှာတပေမှ၂ပေခန့်ပန်လွေမြေဟာဖန်အမှာ၂ပေခန့်တောင်ရင်မြေဟာမြောင်းဝီမြို့မှာ၂ပေခန့်ငဝမြေဟာငတိုင်းချောင်းပေါတာပေါင်းနဲ့ပတ်သိမ်မှာတပေမှ၂ပေခန့်ပေးမြေဟာမအူပင်မှာတပေခွက်ခန့်ကလတမြေဟာပလောဝနဲ့ကြောက်တော်မှာတပေမှ၃ပေခန့်လေးမြို့မြေဟာမြောက်ဦးမှာတပေခန့်နဲ့ဘီးလင်းမြေဟာဘီးလင်းမြို့မှာ၃ပေခန့်ထိလက်ရှိရမတဲ့အထက်မြင့်တက်လာနိုင်တယ်လို့မိုးစလကသတိပေးထားပါတယ်တိုက်ပွဲအတွက်အလုံးအသိအနေထားရှိနေဖို့တရုတ်သမ္မတရှီကတိုက်တွန်းလိုက်ပါတယ်အင်္ဂါနေ့ကပြုလုပ်တဲ့တရုတ်ပြည်သူလူမျိုးရေးတမတော်တီထောင်ချင်း96နှစ်ပြောင်းနေ့ခမ်းနားမှာတရုတ်သမ္မတရှီကမင်ကုန်းပြောခဲ့ပြီးစစ်တပ်အနေနဲ့တိုက်ခိုက်ရေးစွန့်ရည်တွေနဲ့အသိအနေထားရှိစေရေးကိုကြကြပြင်းပြင်းလှုပ်ဆောင်ပြီးခင်မီတိုးတက်ရေးကိုဥတည်ရမယ်လို့တိုက်တွန်းပါတယ်လက်နက်သစ်တွေအင်အားစုသစ်တွေနဲ့တိုက်ခိုက်ရေးစွန့်ရည်ကိုမြှင့်တင်ဖို့ရှီကျင်းဖင်ကပြောပါတယ်တချို့သုံးသက်သူတွေကတရုတ်ရဲ့ဘန်နိုင်ဟာအမေရိကန်နဲ့မဟာမိတ်တို့ရဲ့ပြပချင်းချောမှုတွေဘေကျင်းပေါ်ပုံမူများလာတာကိုထင်ဟပ်စေပြီးဘေကျင်းကလည်းစစ်ဘက်ဆိုင်ရာအင်အားတွေကိုပြသလိုတာကြောင့်ဖြစ်တယ်ဆိုပါတယ်အမေရိကန်နဲ့လည်းဒေသတွေမှာစစ်ဘက်ဆိုင်ရာအခြေချမှုတွေပြုလုပ်နေပြီးရခိုင်မဟာမိတ်တွေနဲ့ဆက်ဆံရေးတိုးမြင့်တဲ့အပြင်မိဘအသက်တွေရှာဖွေလာပါတယ်တရုတ်တောင်ဝန်ရှိသူတွေကစစ်တပ်နှစ်ခုကြားပြောဆိုဆွေးနွေးခြင်းတွေပြုလုပ်နိုင်ပါကအမေရိကန်ဘက်မှတရုတ်ရဲ့ပိုင်နက်ကိုရှင်းရှင်းလင်းလင်းသတ်မှတ်ဖို့တိုက်တွန်းပါတယ်တရုတ်ရဲ့စစ်ရေးလေ့ကျင့်မှုဟာစစ်ဘက်ဆိုင်ရာကြွင်ကျင်မှုထက်အင်အားပြသခြင်းနဲ့နိုင်ငံရေးသတင်းစကားပေးပို့ခြင်းတွေကိုပဲဖော်ဆောင်နေတယ်လို့လေလာသုံးသက်သူတွေကပြောပါတယ်။ထိုင်ဝမ်သမ္မတဆန်အင်းဝမ်ဟာအမေရိကန်အောက်တော်ဥက္ကဋ္ဌကီဝင်မကာတီနဲ့အီဘီလာမှာတွေ့ဆုံပြီးတဲ့နောက်ထိုင်ဝမ်ရဲ့လက်ချောင်းမှာပြုလုပ်ခဲ့တဲ့စစ်ရေးလေ့ကျင့်မှုကစတင်ပြီးတရုတ်ဟာဂျပန်ပင်လယ်မှာ
Allow Pacific tea, senior legit move bomb, said Chipilo Kebari, Penaria de Oha. Lay in a demorigo, since legend Habido, Chogo, you can toala get a lanyon it had to be toala in that tree abari. Even an elebamu to the Yugo Piatabo lay in the demorie. She jumps Santa Mugo, come and to your Najo, come and Habari, Lay Jomal at Yoha. Tawe to a swing with me, anybody. Dear American and Russia to go negotiate and swing me in jet engine negotiate sabo. Sezun Miazua, Chopin Abari, Major Demiga Birocare, Lejon Bia Bodima, Tawe to a jet engine nego, Dioga, Topo Piata Kera Pibari. She jumping a cool and with Pilula, a chiller in a patabi, American got three GG sound in itro, Taiwan and Gangale, the girl deal the day, Taiwan John Bogo, Gomi Ward Saint Telavi, so in all, Taiwan John Goma, you deal the Yoram, so in, the Lomio Cook and Cowgomless, the sea legion who will be in the Pipari. A little in a butter be dot, the yoga. Dilomu, type word to a thing in it, Hashibuzo, we pure jala up your body. The old nuclear tapu, jig at the go, the marshy jimping on, you check, can't a load the body. The old Pidu Luna item, PLA, nuclear tapu, jig at the go, she jimping on, deep you can, but PLA, Sivizito, lepid, she jimping her. So I don't the anima, one who bingo. PLA doji dapwe yashi jopye khan alai paare wang hu bhenha PLA yitaye duriya jike hongphe bhi kura doji dapwe wo usang dhama wa PLA ya doji dapha tam yoja doji dhe bhe nuclear tapu dhe maha bhiha miyao pai chenpye ne pae thang dhoni go ba kainto yaare dapwe ba shi ha shu yin sangu le PLA ya nangya yin mu jop ya dhuma khan akhe dhe lu tiyo media dhe ga phobya baare shu yao guan ba tiyo sita ma miyazo Sibojo Yarule, Titi, Dohim, Beijing, Kayamari. Wango, PLA, Donji, Dapwe, Jigapian, Kanabi, Met, Eddie Daya, Yen, Sibuzi, Yashi, Joe, Liu Koha, Yaruga, No Kradala, Tamabo, Yu Pesha, Kanayarala, Koko Biamati Ababu, Ago de Yanima, Jayoga, PLA, Ditamu, Nipalem, Dangi, the Yaluma, She Jimpin, Akulu, Yibari, Yaru, Young Lady, Losong Hirawa, She Jimpin, Letter. PLA type woman swinging at seeing even Yahoo, meet him, and I are I choose honey through. Let us sit where people are jay dole, a thing need happiness in move. She jipping up, type don't hard at your body. A cool of you, do don't jig, the point, jig get the ha. Below me, Piedwarale, do her, they got a lot. A year like a jay winji, when he net a do, Belgo, Dwarale, Piagon Pin and Elo, Dimipun and A, the DNA ya, Paponi body. Dabby, PLA, Jin, those on Jedicale, the Doligo, the retirement chin in my young body. Dajau, tell them like she jimpy and Lene, Dilumu, Jaharuribo, Bianchu, Cantayara, so we, Nanga ye, Lila, don't have to live up your body. Dabby, PLA, Nanga Yemujo, Jin Yatuma, can't a canada for Gugale, Bebo Yawales up, but do not teach him a theater up your body. Japan, Ukraine, Nanangan, Kawi, Mujitana, the war to me, Jane, Japan, Sisiyonima, Sekudamu Kanguya, Ukraine, the Tarega, no house, Sulanes of Koyanima, Ukraine go piano labilu diabari, Japan Sisiyoma, Che tu tetas and be, Piana to the Oilung and a busy daughter, Ukraine go piano and Alu Japan down she do the Gapiabari, at least Nadiha, she does me be ma, mighty be dog. She don't get down, yeah, she get up your body. See me be my tan, yeah, be. You cream my sim good and do the old American power, democracy, and get on me a luck and coop anybody. Chipman got all. Mighty day, you cream the body go, luck and see coop people, the boy to get out of you cream the renegade up for your body. Democracy, and get in it. Let them a goody pigeon, you know, can I hear body go. Couldn't you see good up, beat the nail, you cream the Marcelansky at your sumoha, and get a gama. Tiao on Yenelu, Ukraine the Nika Popia Body. Ukraine and go, Lyo Gay, Ashan and Ga, Gonon in Dema, Japan at Tongoria, Ukraine go, Kunimu, Miano Pigate, Ashan and Ga, Gonon in Lepi Body. Japan Wunjijo Suyin, Pigate Labanga, Ukraine go, Lyo Kabido, Tongoria Tamragale, Ukraine go, Lyo Kabody. Turun Ua, Ukraine go, Lena KM Taupan in Oma. Tolang we, then Yanichi, top and book grip you tabare. Tongoria the Marayan say you swing. Tongoria and my ye genie maro. Tola Tandia has a Ukraine good top and melo, Jinyagabari. Tab in Japan, Ale, Sibesayamahoinoma.
ယူကရိန်းနိုင်ငံပြန်လည်ထူထောင်ရေးအတွက်လိုအပ်တဲ့အကူအညီပံ့ပိုးမယ်လို့ကတိပြုခဲ့ပါတယ်။အဲ့ဒီထဲမှာယူကရိန်းစစ်သားတွေကိုလည်းနှစ်နိုင်ငံစစ်တပ်ချင်းသဘောတူညီချက်အရပြန်လည်ကုသပေးဖို့အတွက်လှုံ့ဆော်မယ်လို့သိရပါတယ်။ပြန်သွားတဲ့ယူကရိန်းစစ်သားတွေကိုဂျပန်စီးရုံကဝန်ထမ်းတွေဟာယူကရိန်းနိုင်ငံအလံတွေကိုဝေယံပြပြီးတော့နှုတ်ဆက်ခဲ့ကြတယ်လို့သိရပါတယ်။